CDMAG season 12 recipe juice season ကနေကြိုဆိုပါရစေ။ကျွန်တော်နာမည်တူပါ။ဒီနေ့ CDMAG ရဲ့ customer တွေအတွက်ကျွန်တော် season ထားတာကတော့ထိုင်းနိုင်ငံရဲ့တုပ်လို့ပါ။ပေပြားကိုကျွန်တော်တို့ကထိုင်းဆော့နဲ့ပြန်ပြီးတုပ်ပါ။ပေပြားပြားလိုက်လေးတွေကျွန်တော်ကြီးထားမယ်။ပေပြားကြော်ဖို့အတွက်စီကိုလုံလောက်ရင်ပေါ့။မုံလောက်ဦးလေးကိုအရင်ဆုံးခွန်လေးတွေခွာရမယ်။တပိုင်းဖြတ်လိုက်။ချမ်းလေးတွေချမ်းလိုက်။ချမ်းလေးတွေတိုင်းမယ်။ပါပါလေးကိုကျွန်တော်ကြီးလိုက်မယ်။အဲ့နိုင်ငံရဲ့စားစာတွေမှာတော့ကျွန်တော်တို့ကသီးရက်တွေရလာပြီးသူတို့ရဲ့အကြောင်းတွေကိုပါဆွဲဆောင်မှုရှိအောင်လုပ်ထားပါတယ်။စီဘူးထဲမှာဖြည်းဖြည်းချင်းစီထည့်ပြီးကြော်မယ်။တခွားသီးနည်းနည်းလုပ်ပါမယ်။တခွားသီးကိုတုံ့မယ်ဆိုလို့ရှိရင်ဘူတိုင်းကိုမတုံ့မဲနဲ့ဘေးအစတွေကိုပဲကျွန်တော်တုံ့မယ်။ဘူတိုင်းနဲ့ဆေးနဲ့ဖဲသွားပြီ။အဲ့တော့တခွားသီးကနေပြီးတော့ချရတာပြတ်တာမျိုးချရတာပေါ့သွားတာမျိုးတိတ်မရှိတော့ဘူး။နောက်ကျွန်တော်တို့ပဲပြောဖို့ဒီလိုအနေထားမျိုးလေးပါနော်။ဒါမျိုးလေးရပြီဆိုရင်ပြီးပိတ်ထားလို့ရပြီ။ပဲပြောဖို့ကျွန်တော်တို့ကဒီမှာစစ်စစ်ထားမယ်။တုံးမဲ့ဒီ sauce ကိုဆက်ဆက်မယ်။တက်တက်လို့ဆိုလို့ရှိရင်တော့တင်းကြပ်ရည်တုံးပါမယ်။ brown sugar လေးပိတ်စုံ၄ပုံတော့။ဒါတော့စားနဲ့ကျက်တူမျိုးနဲ့ပြောထားလို့စားလိုက်ပါ။ခြေသွောင်းအောင်ကျွန်တော်ဒီထဲမှာနည်းနည်းလေးထည့်မှုရမယ်။သမယာသည်နည်းနည်းညှစ်တယ်။ရေနေနဲ့တွက်လို့ရှိရင်သပွဲစွန်းနဲ့နှစ်စွန်းစာလောက်ရောက်ညှက်မှာဖြစ်တယ်။ဒီရေထွက်တဲ့ဒီဒီရွက်တွေဒီထဲမှာနှံ့တော့ပြတ်တာလိုက်မယ်။ဝေထားမယ်။ကျက်သွေးမျိုးနှစ်တက်ကိုဒီရှင်မတွေကဓာတ်နဲ့ဆင်းလိုက်ရတယ်။ဒီမှာတော့ဒါစတိမတ်ကဝေလို့ရတဲ့ juice လေးပေါ့နော်။ garlic press ကိုခေါ်တယ်။ဒါလေးနဲ့ဆိုရင်တော့အချိန်ကုန်လဲတက်တာလေ။ကျက်သွေးမျိုးလည်းရပြီ။ပဲပြားလေးတွေကိုဒီတိုင်းကလန့်ပြတ်ချောင်းရှည်လေးတွေဒီမဲ့မုံလောင်းနေလေးထည့်မယ်။မြူတီလေးတွေကိုဒီချက်ချင်းစင်စင်းမိတာနဲ့ချက်ချင်းကျွန်တော်စားမယ့်ထည့်တဲ့ကိုထည့်မယ်။ဒီကောင်ကိုကျွန်တော်မွေထားမယ်။တုံ့နံနံမင်းနေခက်ချင်းချင်းလှိလိုက်။ချက်သမိတ်ကိုလည်းကျွန်တော်တိတ်တိတ်လေးတွေထီးစရာမလိုဘူး။ဒီလိုပဲချောင်းရှည်လေးတွေကျွန်တော်ထည့်လိုက်မယ်။ဒီနေ့ကျွန်တော်လုပ်ပြရတဲ့တက်တက်လို့ပဲပြတော့ခင်ဗျာ။ကြပါပြီ။ကျက်သွမ်းမိလေးနဲ့ကျွန်တော်တို့ပေါ်ကနေပြီးတော့လှဆင်းပြီးတော့ဒါတော့မြေရှင်မရဲ့အတွက်တုပ်ပွဲကောင်းလေးတစ်ခုဖြစ်မှာပါ။အခုဒီနေ့ကျွန်တော်ချက်ပြုတ်ပြသွားတဲ့ဒီအတုပ်ပင်မွေးပါဝင်ချာခင်းချက်နေရကို CityMag ရဲ့ internet ဆန်မြင်တာမှာဝင်ပြီးတော့ကြည့်ပြီးတော့ကိုယ်တိုင်ချက်ပြုတ်လို့ရပါတယ်။ CityMag recipe juice ကနေပြီးတော့နောက်ထပ်ခင်းချက်နေရကိုလည်းဆက်လက်တင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်။